ကျွန်တော်တို့ zip file တစ်ခုနဲ့ကျွန်တော်လုပ်လိုက်တယ်လုပ်လိုက်တဲ့ zip file က password ကကနန်းမဖြစ်ရမယ်ပေါ့နော်ကိန်းကနန်းမဖြစ်ကြမယ်ကိန်းကနန်းတိတယ်မဖြစ်ရမယ်အဲ့လိုမျိုးဟာကိုကျွန်တော်ကခုစမ်းကြည့်မယ်ကျွန်တော်ဒါမှန်နဲ့တိုးနဲ့ run ကြည့်မယ်အဲ့ password ကိုတကယ်ကိုခွင့်နိုင်ပါ့မလားအဲ့လိုကျွန်တော်ကဒီမှာ BSH base ဆိုတဲ့ ENC ဆိုတဲ့အဲ့ scope လေးကိုကျွန်တော်က zip file ရှုပ်လိုက်တယ် password ကိုကျွန်တော် 9 လောက်လား 6 လောက်လားမသိဘူးထားလိုက်တယ်အဲ့ဒါကိုကျွန်တော်တို့ကို crack ကြည့်တာပေါ့ Okay တွားလိုက်အောင် Okay ကျွန်တော်တို့ဒီမှာ start crack ကြည့်မယ်ဆိုတော့ကျွန်တော်တို့ဒီနေရာကိုကျွန်တော်တို့ရွေးရမယ်ပြီးရင်ကျွန်တော်တို့က auto နဲ့ကျွန်တော် crack မယ်ကျွန်တော်9လောက်လား6လောက်လားမသိဘူးလောက်ထားခဲ့တယ်ဒါပေမဲ့တကယ်တော့ password ကိုခွက်လိုက်တာမခွက်နိုင်ဘူးလားဆိုတော့ကျွန်တော်ကြည့်ကြည့်ရပါဘူးဘောမင်းတခြားတိုးတွေကတော်တော်များများတိုးတွေကဂျင်းနေများတယ်ဗျ password ကိုတကယ်တော့မခွက်နိုင်ဘူးနဲ့ဂျင်းနေများတယ်ဒီတိုးမှာတကယ်တော့ password ကိုခွက်အောင်ခွက်နိုင်လားဆိုတော့ကျွန်တော်ကြည့်လိုက်မယ်ဟုတ် password 9000နဲ့မင်္ဂလာတော့လေ Okay ကျွန်တော်စမ်းကြည့်တော့ပါ Okay password ပြီးတော့ကျွန်တော်ဒီမှာ9000ထည့်လိုက်မယ် Okay ဟုတ် shit ရမ်းမိုက်တယ်လောက password ကို crack ကတာတော့အဆင်ပြေတယ်အဲ့တော့ဒီတူကကျွန်တော်တို့ zip file မှာခဏနေပါရပဲလုပ်လို့လုပ်ထားတဲ့ဟာတွေကို password ကိုလုံးဝ crack လို့ရတယ်ဆိုတော့ကြည့်ပြီကဲဘရာလိုချင်ကြရပြီကျွန်တော်ကတော့ဒါမဲ့ basic to advanced classic လေးဖွင့်ထားပါတယ်အဲ့တင်တဲ့မှာခုတိုးကျွန်တော် free ပေးပါပါဒီတိုးကျွန်တော်ရောင်းမှာမဟုတ်ပါဘူး Okay နောက်နေ့မှတွေ့တော့